စကွန်နေရခုနလာ2024ပေါ့နော်အဲစီရေးအရာတော့ဟိုပုံမလင်းလင်းပြောမယ်ဆိုရင်တက်မတော်ဘက်ကတော့အဲတော်တော်အားရှိပါရှိနေပေါ့နော်လှုပ်လာတာတွေမြင်ရတယ်အဲလာရှိုးမှာဆိုလဲပေါ့နော်ဂျက်ဖိုက်တာတွေပြီးလို့ရှိ TNN တွေနမ်စံဌာနချုပ်တွေဘုံကျဲတာတွေအဲ DNA တွေကိုကန့်နေရတော့မျိုးကန်းတော့မနဲ့ထင်တယ်ပေါ့နော်မျိုးကန်းတော့မနဲ့ထင်တယ်စစ်ပွဲလည်းမပါတဲ့လူတော့ပဲခြံတော့မဲ့အနေထားမှာမြင်နေရတယ်ပေါ့နော်အဲတော့နောက်တစ်ခုပြောချင်တာရမခနော်အချိန်မြောက်တိုင်းစစ်တမ်းနှံချုပ်မှာဟိုဖျဲသီးရှိနေပုံပေါ်တယ်နော်ဖျဲသီးရှိနေပုံပေါ်တယ်ဆိုတာကတော့အဲတဦးနဲ့တဦးပေါ့နော်တံပြန်ဟိုစစ်ကြည့်တာပေါ့နော်ဘယ်ကောင်ဖျဲသီးဖြစ်နိုင်လဲပေါ့ဘာလို့လဲဆိုတော့ဟိုတိုင်းပြည်တပီရဲ့နော်နိုင်ငံတနိုင်ငံရဲ့အချုပ်အခြာအချုပ်အခြာအာဏာကိုပိုင်ဆိုင်ထားတဲ့တပ်မတော်အဲ့ဒီတပ်မတော်အဖွဲ့အစည်းနော်မြန်မာနိုင်ငံမှာအခိုင်အမာဆုံး institution ကြီးပေါ့နော်အဲ့ institution ကြီးကိုပိုင်ဆိုင်ထားတဲ့တဲမှာအဲ့လိုဖျဲသီးတွေလောက်ကောင်တွေကိုနော်ရှိလို့ရှိရင်ခင်ဗျားရှင်းမျက်နှာနောက်ထားပြီးတော့ခင်ဗျားတုတ်တင်ရမှာနှိမ်နှင်းရမှာရှင်းလင်းရမှာအဲ့ဒါအဲ့မှာတိုင်းပြည်ကိုချစ်တဲ့နိုင်ငံကိုချစ်တဲ့လူမျိုးကိုချစ်တဲ့နော်ကိုယ့်ဘာသာသာသနာကိုချစ်တဲ့ကိုယ့်အဖွဲ့အစည်းကိုချစ်တဲ့လူတိုင်းမှာတာဝန်ရှိတယ်ကျွန်တော်ရဲ့ခံယူချက်ကနော်နိုင်ငံနဲ့လူမျိုးဖြည့်ဆည်းတဲ့လူမှန်သမျှကျွန်တော်တို့ရဲ့ရန်သူပဲနော်အဲ့ဒါကြောင့်မလို့တိုင်းပြည်နဲ့လူမျိုးကိုဖြည့်ဆည်းတယ်ဘာသာသာသနာကိုဖြည့်ဆည်းရင်အဲ့ဒါကျွန်တော်တို့ရဲ့ရန်သူပဲနော်အဲ့ဒီအတွက်အဲ့ဒီခံယူချက်နဲ့ဟိုအလုံးလုံးပါပေါ့နော်အလုံးလုံးစီခြင်းနဲ့နောက်တစ်ခုကအခုလောက်ကိုင်းမှာကအဲလေဘုံလာကျဲတော့မယ်ဆိုလို့ရှိရင်တဲ့ကြိုတိပြီးတော့ရှောင်နေကြတယ်တဲ့နော်အဲ့လိုလေပြောတယ်ပေါ့ဗျာဒါကဟုတ်ချင်မှလည်းဟုတ်မှာပေါ့လေရင်ဆိုတာကအတန်လေးကြားလို့လည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်ဒါကတော့ကျွန်တော်မပြောတတ်ဘူးလေရင်ကရမခါတက်တာလည်းဖြစ်ချင်မှဖြစ်မှာလေရင်ဆိုတာဟိုကျွန်တော်တို့တောင်ပိုင်းနမ်စံတို့ကလည်းတက်တယ်တရာဦးကလည်းတက်တယ်မိထီလာကလည်းတက်တယ်ဟာနေပြည်တော်ကလည်းတက်တယ်ဗျာအဲ့လိုမျိုးရှိမှာပေါ့နော်ကဲအဲ့ဒါထားပြီဆိုတော့နောက်တစ်ခုကဟမ်လင်းရှိမုံဆိုးမချစ်သူဝေဟမ်လင်းလင်းဆိုတဲ့ကောင်ကြီးဟုံးလူရုံမပေါ့ဘူးเนาะတော်လန်ရေးတော်လန်ရေးလို့အသွင်သွင်းអော်ပြီးတော့มาတိုင်းပြည်ကိုဖြည့်ဆည်းခဲ့တဲ့လူတွေเนาะလူတွေကိုကြည့်လိုက်တယ်သူတို့ဗီဒီယိုဖိုင်လေးတွေကိုတွေးလိုက်တယ်ဟမ်တွေးလိုက်တယ်ဟမ်ယောက်ျားကလည်းဟိုမှာရုပ်ကစုပ်ပြတ်တန်းနေပြီလမ်းပေးကဟိုဘူးကလုံးကောက်တဲ့ကောင်ကမှအဲ့လင်းလင်းဆိုတဲ့ကောင်ရုပ်ထက်တောင်းမယ်လင်းလင်းတို့ကြောတလင်းတို့အကောင်ထမင်းချက်တဲ့အကောင်ဘာလုပ်လဲပေါက်ကြီးတို့เนาะဟာငါးကောင်တတိုက်တို့ကလမ်းပေးရဘူးကလုံးကောက်တဲ့ကောင်လေးစောင်းစင်တော်မရှိတော့ဘူးဟိုကောင်ကြတော့အနူရောမှာအနူချောအနူရောမှာလူချောမဟုတ်အနူရောမှာအနူချောဗာလဲမိမော်ခွန်းမိမော်ခွန်းယုတ်ကယုတ်ကဘလို့တွေဖြစ်သွားလဲဆိုတော့တူသောအချိုးကြီးပေးတာပေါ့เนาะသူတော်အကျိုးတွေပေးတာငါတို့ဒီတိုင်းချစ်ပြည်ချစ်အမျိုးချစ်ဘာသာသာသနာချစ်အဲတက်မတော်ချစ်တဲ့လူတွေကကြည်လာမြန်မာပြည်ထဲမှာနေထိုင်တာကိုကျော်မျိုးမင်းကိုကျော်စိုးဦးအဲမပူတုเนาะအခုကျွန်တော်တို့အနောက်တော့ဟိုမှာကျွန်တော်ဟိုဟွာဖြစ်တဲ့အားပေးနေတဲ့ပေါ့เนาะကျွန်တော်အားရှိအောင်အားတက်အောင်ပေးနေတဲ့ကိုပိုင်ရဲကိုတို့เนาะနောက်တော့ရှိပါသေးတယ်ကျွန်တော်နာမည်တွေကတော့မသိဘူးညเนาะเออရှိတော့ရှိကြပါတယ်ကျွန်တော်နာမည်မသိတာပါเนาะနာမည်မသိမားမဆိုးလို့ကျွန်တော်မပြောရဲလို့เนาะနောက်တော့ဟိုပါကျွန်တော်တို့မလေးရှားပြန်ကိုမင်းလို့ပေါ့เนาะကိုမင်းလို့ကျွန်တော်ကြံခဲ့တာပါเนาะအဲ့ဒါဟိုကိုမင်းဆိုတာကျွန်တော်ညီလေးလို့ပါပဲအချစ်ရလို့ညီလေးလို့ပါပဲအဲ့တော့ကျွန်တော်တို့ကတိုင်းပြည်ကိုချစ်တဲ့နိုင်ငံကိုချစ်တဲ့လူမျိုးကိုချစ်တဲ့ဘာသာသာသနာချစ်တဲ့အေးချမ်းစွာနေထိုင်ခြင်းနဲ့ပြည်သူကိုချစ်တယ်เนาะတက်မတော်ကြီးကိုချစ်တယ်အဲ့လိုလူတွေကကျွန်တော်တို့ပြည်ဦးတွေမှာနေတယ်မြို့ပေါ်မှာနေတယ်ဗျာမြို့ပေါ်မှာနေပြီးတော့ပြောတာကိုကျော်မျိုးမင်းတို့ကိုကျော်စိုးတို့လည်းနေပြည်တော်မှာလားမသိဘူးမကုတုကလည်းရန်ကုန်မှာလားမသိဘူးမင်းမင်းကတော့မလေးပြန်မင်းမင်းကတော့ဒီမှာတက်မတော်နဲ့ပူပေါင်းပြီးတော့မှလက်နက်ကင်ပြီးတော့မှเนาะအကျန်းဖက်တောင်းချမ်းသူရှင်းလေးရဲတဲ့မှာပါနေတယ်ပေါ့เนาะအဲ့တော့ကြတော့ကျွန်တော်တို့တိုင်းချင်းပြည်ချင်းပုံကိုယ်တွေကကိုနေတဲ့နေရာကိုပြောပြီးတော့မြို့ပေါ်မှာလူကြားထဲမှာရှင်တန်နေတဲ့လူတွေပြည်ဦးတွေမှာဇော်ဘုံရေးမထိုင်တဲ့ဆိုင်ကိုမရှိတာเนาะအဲ့တော့မင်းတို့လို့
ဟိုပေါ့နော်လူရမဝင်နဲ့လူတွေပြည်ပြတ်တွေအမျိုးယုတ်တွေမိစ္ဆာတွေမင်းတို့ဒီတိုင်းပြည်2021ဖေဖော်ဝါရီလတရက်နေ့ဖြစ်စဉ်ဖြစ်သွားတဲ့တဲကမင်းတို့ရုပ်ရှင်မင်းသားမင်းသမီးတွေကြည့်ပြည်ဒီဦးတို့လူမင်းတို့လူတော်မတော်တော့ဘူးအိန္ဒာကျော်စင်တို့လူရမဝင်တော့ဘူးเนาะအခုအမေရိကန်မှာရောက်သွားလို့များချစ်သူဝေတို့လင်းလင်းတို့အခုမင်းတို့မိမော်ခွန်းတို့အော်စီမှာဟုတ်လားဟိုနေ့ကဂျပန်မှာရောက်နေလူရုပ်ပေါက်တယ်မထင်နဲ့လူရုပ်မပေါက်တော့ဘူးအဲ့ဒါဘာလို့လဲသိလားဒီမြေဒီရေဒီတောတောင်တဘာဝဒီနိုင်ငံဘာသာသာသနာထွန်းကားတဲ့နိုင်ငံမှာမွေးဖွားပြီးတော့မှကိုယ်နိုင်ငံကိုယ်လူမျိုးကိုယ်တိုင်းပြည်ကိုရည်ရွယ်ချက်ရှိရှိနဲ့ဖျက်ဆီးလို့မင်းတို့ကလူရုပ်မပေါက်တော့တာချစ်သူဝေလိုတဲ့ကောင်မလည်းကြည်လာရုပ်ကိုလင်းရှိတဲ့မုံဆိုးမရုပ်ပေါက်နေပြီမင်းတို့တော်ထဲမှာရှင်သန်နေရတဲ့ဘဝတွေမင်းတို့ကိုမင်းတို့လူမှန်လူလို့သတ်မှတ်သေးလားဟမ်ရောက်ခွေးမြတ်ကျော်ငါလို့ပြောတယ်မှာငါဗမာနေတယ်မြန်မာပြည်နေရဗမာနေတယ်လို့ပြောလိုက်စမ်းပါဟမ်ငါရဲ့ပုံလေးတွေယူပြီးတော့မှငါရဲ့ဟိုပြောဆိုချက်ကလေးတွေကို reaction မှာတင်ပြီးတော့မှငါပုံမပါမဖြစ်ဘဲနဲ့မိထမင်းရှာစားနေရတာမှတ်လားချက်ဖို့ကောင်းတယ်ယောက်ျားဆိုတာကိုယ့်ရည်ချင်းကိုကိုယုံကြည်လို့ရှိရင်ဘသူပုံမှာဘသူပြောတာအောင်မှပြောเสียမလိုဘူးကွာရှင်းလားเนาะကိုယ်တိုင်းပြည်ပေါ်မှာတရေမှန်နဲ့ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်ပြည်သူလူထုအပေါ်မှာကိုယ်ဘာသာသာသနာပေါ်မှာတရေမှန်နဲ့ယောက်ျားကောင်းယောက်ျားမြတ်ဆိုတာသူများပုံလူယူပြီးသူများပြောတဲ့စကားကို reaction လုပ်ပြီးတော့မှ like and follow ရှာเสียမလိုဘူးကွာเนาะဝစ်ထားတော့စတိအင်ဂျင်နဲ့ပြောတော့သူများစောက်တင်းမင်းတို့ဒီပိနဲ့လပိနှုံးနေမင်းတို့ပြောပါလေမင်းတို့စံကုန်မြေလေးအောက်တန်းသားအချောင်းလေးအချောင်းသားတွေပါလို့ငါပြောပါလေเนาะမင်းတို့ကမင်းတို့နဲ့မင်းတို့မွေမွေနဲ့အတူတူပဲသူများကိုအတိုက်ခံလုပ်လိုက်ရမှသူများစောက်တင်ပြောလိုက်ရမှဟမ်သူများမကောင်းကြောင်ကိုကောင်းကြောင်ပြောရတာလောကမှာအလွယ်ဆုံးအလုပ်မင်းတို့ကအဲ့ဒီအလွယ်ဆုံးအလုပ်ကိုတော့မှအရေးချင်းရှိရှိမလုံနိုင်တဲ့ကောင်တွေဟာသူများနိုင်ငံမှာသွားပြီးတော့မှကိုယ်နိုင်ငံရဲ့ပြက်လို့ဟာပြက်စည်းကြောင်ပြောတဲ့ရုပ်တွေအခုမင်းတို့အကျန်းဖက်တောင်းကျန်းသူတပုံတွေ TNN တွေ AA တွေ MNDA တွေကြာဆုံးကန်းရောက်သွားပြီဘာလို့လဲသိလားမင်းတို့ကဒီမြေဒီနိုင်ငံဒီတောတောင်ဒီတဘာဝမှာကြီးပြင်းပြီးဒီမြေမှာနေဒီမြေကနေပေါက်တဲ့ဆန်ရည်တဘာဝကိုစားပြီးတော့မှဒီနိုင်ငံကနော်နိုင်ငံတော်ကိုကာကွယ်နေတဲ့ကချင်ကရားကရင်ချင်းဗမာမွန်ရခိုင်ရှမ်းဖွဲ့စည်းထားတဲ့တပ်မတော်ကိုမင်းတို့ကပြန်ပြီးတော့မှတိုက်လို့မင်းတို့ကမှတိုင်းပြည်ပေါ်မှာတစ္ဆာဖောက်လို့မင်းတို့ကြဆုံကန်းကမကြခင်မှာရောက်လာလိမ့်မယ်မယုံကြည်ထားဟုတ်ပြီလားနော်အဲ့တော့ကြတော့မင်းတို့လိုမျိုးလူတွေမှမကြဆုံရင်ကြဆုံเสียအကြောင်းမရှိဘူးတပ်မတော်ကဘယ်တော့မှမကြဆုံဘူးနော်အဲ့တော့ကြတော့အမျိုးပါတာတစ္ဆာဖောက်တယ်အလူခံနဲ့ခွက်ခေါက်တယ်အလူခံခွက်ခေါက်ပြီးတော့ကစစ်တိုက်ရတယ်လို့မင်းတို့ကြာမှဒေါ်အောင်ဆန်းစုကြည်ကဘိုလ်ချုပ်မွေးထားတဲ့သမီးကတရောင်းသားမအီကိုဖြစ်လို့နော်မင်းတို့ကတော့တော်ထဲမှာနော်ဟိုမိမချာကူလီရိုက်လင်းရှိမယားချာကူလီရိုက်နော်အခုချစ်သူဝေဆိုလဲလူဖြူကောင်နဲ့တယ်လူဖြူကြိုက်တယ်မင်းတို့ချမ်းချမ်းတို့ချစ်သူဝေတို့နော်မင်းမော်ကုန်းကလည်းသူများမိမအချာကူလီလိုက်နိုင်နေတာနော်မင်းတို့တွေရုပ်နဲ့နံနဲ့လိုက်တယ်နော်ငါတို့ရုပ်ကိုကြည့်ဒါလုံးဝပုံမှန်ရုပ်ပဲလုံးဟမ်မင်းတို့ကြောင့်တိုင်းပြည်ပျက်စီးတာမင်းတို့တွေပျက်စီးလို့အဲ့တော့မင်းတို့လူရုပ်ပေါက်သေးလားမင်းတို့ကြည့်ကြည့်ကျော်တလင်းတို့ကြည့်လိုက် MRDB ဘိုးကရုပ်နဲ့တိုးထဲမှာလက်သေးထဲမှာကြီးတွေနှကမ်းမွေးတွေဖြူအားသပင်းတွေရှေးလင်းလင်းဆိုလဲဟိုဒီခိုခိုနဲ့ဒီပြူးလွင်နဲ့နွားနှုတ်ပို့တဲ့ကလာမှာမင်းတက်တာသေးတယ်။ဗါရဲမြန်မာနိုင်ငံမြေပုံထဲမှာရှိတဲ့လောက်ကင်မြို့မြန်မာမဝင်ရဘူးဟုတ်လား။မြန်မာမဝင်ပါဘူး။ကချင်ကရားကရင်ချင်းဗမာမော်ရဲခိုင်ရှမ်းနေပူပေါင်းပြီးတော့မှဖွဲ့စည်းထားတဲ့ဖက်ဒရယ်မြန်မာတပ်မတော်ကလိန်ရင်လာလို့ရတယ်လေ။ခြေတက်လား။အခုရှောင်နေရပြီမလားဟမ်အခုရှောင်နေရပြီမလားခြေပြက်လက်ပြက်တွေနဲ့ဘဝတွေတွေ့ရအောင်ပဲ
ဒီတိုင်းပြည်အေးချမ်းသွားလို့ရှိရင်ငါတို့ကဟဲ့အောင်စင်ဘွားလူပဲเนาะမင်းတို့ဘွားတွေပျောက်သွားမှာ